ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီကံမှာတော့ Hitman Agent 47လို့မည်ရတဲ့ဇာတ်ကားလေးကို recap လုပ်ပေးသွားမှာဖြစ်ပါတယ်1969ဩဂုတ်လမှာဒေါက်တာလာဗီကိုဆိုသူကလူသားတွေကိုအကြောက်တရားစိတ်ခံစားချက်တွေလုံးဝမရှိတဲ့လူသက်လက်နဲ့ဖြစ်စေတဲ့ Agent Program တစ်ခုကိုစတင်ရေးဆွဲခဲ့ပါတယ်ဒီမှာဒေါက်တာလာဗီကိုကသူလုံနေတာတွေဟာလူသားမဆန်လို့တဲ့အရာဆိုတာကိုနားလည်လာတဲ့အခါမှာတော့စမ်းသက်ထားသမျှကိုဖြစ်စီပစ်ခဲ့ပြီးထွက်ပြေးခဲ့ပါတယ်အဲ့နောက်မှာတော့စမ်းသက်ကန် Agent တွေဟာတယောက်ပြီးတယောက်ပျောက်ွယ်ကုန်ကြပါတယ်ပြည့်ပြည့်စုံတဲ့ဒေါက်တာလာဗီကိုရဲ့ program ကိုစတင်ဖို့လူတော်တော်များများစူးစမ်းခဲ့ပေမယ့်ဘယ်သူကမှမအောင်မြင်ခဲ့ကြပါဘူး program ကိုပြန်လည်လှုပ်ဆောင်နေတဲ့သူတွေထဲကတယောက်ကတော့ Rico ဆိုတဲ့သူပါ Rico ကဒေါက်တာလာဗီကိုစီမာ Kira ဆိုတဲ့သမီးတယောက်ရှိနေတဲ့နေရာကိုရှာတွေ့သွားတာကြောင့်ဒေါက်တာလာဗီကိုကိုဖမ်းမိဖို့ Kira ကိုလိုက်ရှာဖို့ဆုံးဖြတ်လိုက်ပါတယ်ရုပ်တရက် Rico ရဲ့ဖွယ်သားတွေဟာ Agent 47ဆိုသူရဲ့တိုက်ခိုက်ခြင်းကိုခံလိုက်ရပြီးကားရီလည်းဇောက်ထိုးမှုမျော်ပြီးဖောက်ခွဲခံလိုက်ရပါတယ်လွတ်မြောက်ခဲ့တာဆိုလို့ Rico ရဲ့ကားတစ်စီးသာချမ်းခဲ့ပါတယ်တပ်တော်ဆောင်တွေက Rico အတွက်အလုံးကြုံဆုံးနေရာကိုခေါ်လာခဲ့ကြပါတယ်Rico ကလုံကြုံရေးတွေကို Agent 47ကိုချက်ချင်းချီယာခံခိုင်းပေမယ့်ကံမကောင်းစွာပဲအခုရှင်းခံလိုက်ရပြီးသူရှိတဲ့တဲ့ရောက်ချလာခဲ့ပါတယ်။ Agent 47ဆိုတဲ့ကရုံးက Rico ကိုဓာတ်နဲ့ထောက်ပြီး Kira ဘက်မှလည်းမိတော့ Rico ကဩစတြေးလျဘာလင်မှာရှိတယ်ဆိုပြီးပြန်ဖြေခဲ့ပါတယ်။အဲနောက်မှာတော့ Agent 47ကအခန်းကိုပောက်ခွဲပစ်လိုက်တယ်လို့တခြားဆောင်တွေအကုန်လုံးကိုလည်းတတရာပဲရှင်းပစ်လိုက်ပါတယ်။ Agent 47ရဲ့တိုက်ရိုက်ခိုက်ရေးတက်လုံးညံပြေးမှုမျက်စိလင်မှုတွေက Queen Newton နယ်လောက်နင်းနီကျန်းလို့နေပါတယ်။ Syndicate ဆိုတဲ့နိုင်ငံခြားသုတေသနလုပ်ငန်းစုဌာနတစ်ခုမှာတော့ဩဂုတ်လဖြစ်တဲ့ Chris ဆိုတဲ့သူက Agent 47က Kira ကိုလိုက်ရှာနေတာကြောင့်သူတို့ရင် Kira ကိုတွေ့အောင်လိုက်ရှာရမယ့်အကြောင်းပြောနေခဲ့ပါတယ်။ဘာလင်မျိုးကရုံတစ်ခုမှာလှုပ်လှုပ်နေတဲ့ Kira ကပုံတစ်ခုကိုကြည့်နေချိန်မှာလူပေါ်ကင်ပဲမိမကြီးတယောက်ကလူတယောက်ကိုနာမည်မသိအင်္ဂလိပ်စာမသိပဲရှာရခက်တာကြောင့်ရဲကိုတိုင်ကြားဖို့ပြောခဲ့ပါတယ်။ Kira လည်းအရင်ကတိုင်ကြားခဲ့ပေမဲ့ရဲတွေကရှာမတွေ့တာကြောင့်ကိုယ်တိုင်ရှာရတဲ့အကြောင်းရှင်းပြလိုက်ပါတယ်။ Kira ဘတ်ကာတစ်စီးပေါ်တက်သွားချိန်မှာဂျွန်ဆိုတဲ့သူက Kira ကိုစောင့်ကြည့်နေခဲ့ပါတယ်။ဘတ်ကာကင်မရာက Kira ကိုမြိုင်းမိခင်မှာ Kira ကကားပေါ်ကနေဆင်းသွားတော့ဂျွန်ကအနောက်ကနေတိတ်တိတ်လေးလိုက်သွားခဲ့ပါတယ်။ကီရာကမောင်ကိုပတ်စပို့ရောင်းတဲ့နေရာကိုသွားလိုက်ပြီးပတ်စပို့သွားဝယ်တော့ကြောင်းလိုက်တဲ့သူကသတိနဲ့နေဖို့တိုးတိုးလေးပြောခဲ့ပါတယ်။ကီရာထွက်လာတော့လူတစ်ယောက်ကဇနီးတဲ့ကိုရိုက်နှက်နေတာကိုကြားလိုက်ရတယ်လို့အာယုံတဲမှာပါမြင်လိုက်ရပါတယ်။ဖုံးမီတန်းကြောင့်သာဇနီးတဲ့ကဆက်ရိုက်မခံရတော့တာပါ။ဒီမှာတွေ့ရမှာကကီရာအန်ရီတကုတ်ကိုကြုံရင်ကြုံမြင်နေတာကိုပါ47ကလည်းဘာလင်ကိုရောက်လာပြီးကီရာကိုစာပြီးချေရခံခဲ့တယ်လို့တစ်ဖက်မှာလည်းကီရာကသူလိုက်ရှာနေတဲ့သူရဲ့ရနိုင်တဲ့များတဲလွန်စားတွေကိုစူရင်လိုက်ရှာနေခဲ့ပါတယ်။အာယုံတဲမှာပဲလူတစ်ယောက်ကပုံရိပ်လိုလိုမြင်လာခဲ့တာကြောင့်ကီရာလည်းအိတ်ဆေးတောက်ပြီးအိတ်လိုက်ရပါတယ်။47ကကီရာစီလာတဲ့ဘတ်ကာကင်မရာကနေတစဉ်ကီရာကိုရှာတွေ့သွားခဲ့ပါတယ်။47ကသူ့ရဲ့တတိဖြစ်တဲ့ဒိုင်နာကိုဖုန်းဆက်ခဲ့ပြီးကီရာကိုတွေ့ကြောင်းပြောပြတော့ဒိုင်နာကကီရာကိုခရစ်ကလည်းရှာတွေ့သွားပြီးဖြစ်တာကြောင့်48နာရီအတွင်းနှစ်ယောက်လုံးကိုရှင်းပြဖို့အမိန်ပေးခဲ့ပါတယ်။ကီရာကလည်း47သူ့စီလာနေတာကိုမြင်ရတဲ့အာယုံကြောင့်ချက်ချင်းပစ္စည်းတွေကိုတင်စီပြီးထွက်ပြေးသွားခဲ့ပါတယ်။ဒါမဲ့အိမ်ရောက်လာတဲ့47ကကီရာဘယ်ကိုသွားမလဲဆိုတာကိုသိသွားခဲ့ပါတယ်။ကီရာကလည်းယထာပူလာတစ်ခုမှဂျွန်နဲ့သွားဆောင်ခဲ့ပြီးဂျွန်ကသူ့ရဲ့နာမည်ကိုမသိနေတာကြောင့်အံ့ဩခဲ့ရပါတယ်။ဂျွန်ကကီရာရဲ့ရန်သူမျိုးပဲကာကွယ်ဖို့လာတဲ့အကြောင်းပြောပြပြီးတော့ကာရှီယာစီကိုလိုက်ဖို့ခေါ်နေတော့မှပဲ47ကရောက်လာခဲ့ပြီးတနက်နယ်ပြစ်ခဲ့တာကြောင့်ဂျွန်ကကီရာကိုပြစ်ခန့်လိုက်ပြီး47နဲ့တိုက်ခတ်ခဲ့ပါတယ်။တိုက်ခတ်ရင်းနဲ့ယထာပေါ်ပြုတ်ကျသွားခဲ့ကြပြီးနောက်ထပ်ယထာလာကနေမှဂျွန်ကလွတ်မြောက်အောင်ထွက်ပြေးနိုင်ခဲ့ပါတယ်။ကီရာကိုကာစီရောက်ခေါ်လာနိုင်ချိန်မှာပဲ47ကလိုက်လာပြီးတော့ကာစီယာကိုတနက်နယ်ပြစ်တက်လိုက်ပါတယ်။ဂျွန်နဲ့ကီရာလည်းထွက်ပြေးခဲ့ရပြီးတော့လမ်းမှာပဲသူကခရီးရဲ့ syndicate ဌာနကဖြစ်ပြီးသူ့ရဲ့တာဝန်ကကီရာကိုကာကွယ်ရမယ်အကြောင်းပြောပြခဲ့ပါတယ်။47ကအနောက်ကနေဇက်တိုက်လိုက်လာတော့ဂျွန်ကစစ်သားတွေရှိတဲ့အနောက်ကိုရောက်သွားပြီးတနတ်ကိုဖောက်လိုက်ရင်အဖမ်းခံရအောင်လုပ်လိုက်တာကြောင့်47ကလည်းလိုက်လာလို့မရဖြစ်သွားခဲ့ပါတယ်။စစ်စေးရေးမှူးစင်တာကကီရာကိုခေါ်ပြီးစစ်မေးနေတော့ကီရာရဲ့အာယုံထဲမှာ47ရောက်လာတာကိုသိလိုက်ရပါတယ်။47ကလည်းရဲစခန်းတီရောက်လာပြီးစစ်ဆေးကြတော့စနိုက်ပါတလက်နဲ့ပစ္စတိုနှစ်လက်ဖြာတာကြောင့်အဖမ်းခံလိုက်ရပါတယ်။စင်တာကစနိုက်ပါကိုဇွဲပေါ်တင်47နှစ်ဖူးကိုချိန်ရင်စစ်ကြတော့47ကမိသားစုကိုပြင်ပြင်ချင်းချင်းကီရာကိုသူ့လက်ထက်အလိုက်ဆိုပြီးပြောခဲ့ပါတယ်။ဆန်နာစနိုက်ပါကိုကြီးထဲလိုက်တာနဲ့47ကစပွဲကိုစောင့်ကန်ပြီးထွက်လာတဲ့ဂျီနယ်လက်ထိပ်ကိုဖြုတ်ပစ်လိုက်ပါတယ်။အဆောင်တွေကိုပါတိုက်ခိုက်ခဲ့ပြီးဆန်နာကိုတတိမိအောင်ထူထောင်ပစ်လိုက်ပါတယ်။ဂျွန်ကလည်းတနတ်တန်တွေကြားတာနဲ့အဆောင်တွေကိုတိုက်ခိုက်ခဲ့ပြီးကီရာကိုကဲင်းနဲ့ကောင်းမောင်းပြေးခဲ့ပါတယ်။47ကလည်းစစ်သားဟန်ဆောင်ပြီးတော့တိုက်မြင့်ပေါ်တက်သွားခဲ့ပြီးကီရာကိုတတ်ဖို့လုပ်ခဲ့ပါတယ်။ဂျွန်ကကီရာကိုလိုက်ရှာနေတဲ့ပုံထဲကလူဟာကီရာရဲ့အဖေဒေါက်တာလာဗီကိုဖြစ်ကြောင်းပြောပြခဲ့ပြီး47ကဒေါက်တာလာဗီကိုရဲ့ပရိုဂရမ်တိုင်းအထူးတိုက်ခိုက်ရေးသမားဖြစ်တဲ့အကြောင်းရှင်းပြခဲ့ပါတယ်။သူစစ်သားတွေကိုစင်ဒီကိတ်ကလည်းစမ်းသပ်မှုပြုလုပ်ခဲ့ပေမယ့် Agent 47လိုမျိုးပြည်ပြည်စုံတဲ့သူကိုတော့မရရှိခဲ့ကြပါဘူး။အဲဒါကြောင့်ဂျွန်တို့လည်းဒေါက်တာလာဗီကိုကိုလိုက်ရှာနေကြတာပါ။စကားပြောနေတော့မှ47ကစနိုက်ပါနဲ့လန့်ထူတာကြောင့်အသက်ကုန်ပြေးခဲ့ရပါတယ်။နှစ်ယောက်သားဂျွန်ရဲ့အိမ်မှာခဏပုန်းနေကြရင်ဂျွန်ကသူတို့နှစ်ယောက်လုံးကဒေါက်တာလာဗီကိုရဲ့စမ်းသပ်ချက်တွေကြောင့်အခုလိုဖြစ်လာမဲ့ Annie ရီကိုအာယုံထဲမှာကြုံမြင်နေရတဲ့အကြောင်းရှင်းပြခဲ့ပါတယ်။ Kira လည်းသူရထားတဲ့တဲလွန်စားတွေကိုပြန်ထုတ်လိုက်ပြီးဖခင်ရှိနိုင်မဲ့နေရာတွေကိုရှာဖွေနေတော့မှပဲ47ကအိမ်ထဲထိရောက်ချလာပြီးဂျွန်ကိုပြစ်တက်သွားတော့ Kira ကိုလည်းသတိမရအောင်ထုတ်လိုက်ပြီးဖမ်းခေါ်သွားခဲ့ပါတယ်။ကီရာတရီရလာတော့ကြိုးတုတ်ခံထားရပြီး47ကစင်ဒီကိတ်ကကီရာရဲ့ဖေကိုရှာဖွေဖို့ကီရာကိုတုံးချချင်နေတဲ့အကြောင်းရှင်းပြခဲ့ပါတယ်။ကီရာက47ရဲ့လက်ကိုထိလိုက်ချိန်မှာတော့ဖခင်ဖြစ်သူနဲ့အတူတူထွက်ပြေးလာတဲ့နေ့ကိုပြန်မြင်အောင်ခဲ့ပြီး47ငငယ်လေးကိုလည်းပြန်မှတ်ရလာခဲ့ပါတယ်။ကီရာက47နဲ့သူတို့နှစ်ယောက်လုံးဟာဖခင်ရဲ့ပရိုဂရမ်ရဲ့တစ်စိတ်တစ်ပိုင်းဖြစ်တယ်ဆိုတာကိုသဘောပေါက်သွားခဲ့ပါတယ်။47ကလည်းကီရာရဲ့ကိုရဲကစွမ်းအားတချို့ကိုနှုတ်ထလာအောင်လုပ်ဖို့လိုတယ်ဆိုပြီးတော့ Jet Engine တခုနားထားလိုက်ပြီး Jet Engine ကိုစနိုးလိုက်ပါတယ်။ Jet Engine ကထိုင်ကုန်ကိုဆွဲယူသွားတော့ကီရာကထားကြကြကြိုးတွေကိုဖြေးလိုက်ပြီးလွတ်မြောက်ခဲ့ပါတယ်။
47ကလည်းပထမဆုံးစမ်းသပ်ချက်ကိုအောင်မြင်ပြီဆိုပြီးကြီးကျူးခဲ့ပါတယ်။ကီရာမှာအစွမ်းတချို့ရှိနေတာကိုစင်ဒီကိတ်ကမသိသေးတာကြောင့်ကီရာကိုလွယ်လွယ်ဖမ်းမိမဲ့တင်ပြီးလိုက်ဖမ်းနေတဲ့အကြောင်းပြောနေတော့မှာပဲ။စင်ဒီကိတ်လွတ်လိုက်တဲ့စစ်သားတွေရောက်ချလာတာကိုအာယုံနဲ့မြင်လိုက်ရပါတယ်။47ကလည်းရောက်လာတဲ့စစ်သားတွေကိုတနက်တစ်ချက်မပြစ်ဘဲတတရာရှင်းပြစ်လိုက်ပါတယ်။ကီရာစီကိုဂျွန်ကရောက်လာပြီးဖခင်ရဲ့နေရာကိုမေးခဲ့ပါတယ်။47ကရောက်လာပြီးတော့ဂျွန်နဲ့တိုက်ခိုက်ခဲ့ပါတယ်။ဒီတစ်ခါမှာတော့ဂျွန်က47ထက်ပိုကျန်းနေပြီးဓာတ်နဲ့ထိုးတာတော့မှဓာတ်ကိုအသာချိုးပြစ်လိုက်ပါတယ်။တတလုံးကျန်းလာတဲ့47လည်းနည်းနည်းကြောင်ရန်ဖြစ်သွားတာပေါ့ဗျာစစ်သားတွေရောက်လာပြီး47ကိုတက်ကာနီမှာကီရာကမန်တကားကိုတနက်နဲ့ပစ်လိုက်ပြီးကြဲအင်ဂျင်ကိုဖွင့်လိုက်တာကြောင့်စစ်သားတွေလည်းအင်ဂျင်စီကိုရောက်သွားကြသလိုဂျွန်လည်းသတိလည်သွားခဲ့ပါတယ်47နဲ့ကီရာကထွက်ပြေးလာရင်ဂျွန်ကဘာလို့မသိတာလဲမေးတော့47ကဂျွန်ရဲ့ရိုးတွေမှာတိုက်တိန်နီယံအရေးတွေထည့်ထားတာကြောင့်မကြိုးပဲ့နိုင်တော့ပဲအရေးပြားအောက်မှာထည့်ထားတဲ့အထူးကြီးကကြောင့်အသက်ရှင်နေတဲ့အကြောင်းရှင်းပြခဲ့ပါတယ်ဖခင်ကဘယ်နာရှိနေတာလဲမေးတဲ့အခါမှာကီရာကစင်ကိုပူမှာဆိုပြီးပြန်ဖြေခဲ့ပါတယ်အဲ့ဒါကိုကြားသွားတဲ့ဒိုင်နာကလည်းနောက်ထပ်အေဂျင့်တယောက်ကိုလွှတ်လိုက်ပြီးဒေါက်တာလာဗီကိုကိုသွားရှင်းခိုင်းခဲ့ပါတယ်။တစ်ဖက်မှာဂျွန်ကအင်ပြန်လာတော့ကီရာရဲ့မြေပုံကိုကြည့်ရင်ဒေါက်တာလာဗီကိုရဲ့နေရာကိုသိသွားခဲ့ပါတယ်။အဲ့ဒါကြောင့်ခရစ်စီဖုန်းဆက်လိုက်ပြီးနေရာကိုပြောပြလိုက်ပါတယ်။47နဲ့ကီရာလည်းလေယုံကွင်းကိုရောက်လာကြချိန်မှာကင်မရာတွေရမ်းများနေတာကြောင့်ခီးဆောင်အိတ်တွေနဲ့꿰ပြီးသွားဖို့တတိပေးပြီးတော့47ကပိုင်လော့တယောက်ပုံစံနဲ့ရုပ်ဖြစ်ပြီးထွက်သွားခဲ့ပါတယ်။တစ်ဖက်မှာကားဆောင်နေတဲ့47ရဲ့ကားပေါ်ကိုတက်သွားတော့အပြင်ကကင်မရာတစ်လုံးကကီရာကိုရိုက်မိသွားခဲ့ပါတယ်။ဟိုတယ်ကိုရောက်လာတော့ကီရာက47ရဲ့ဦးခေါင်းပေါ်ကဘာကုတ်ကဘာလဲဆိုပြီးမေးခဲ့ပါတယ်။47ကလည်းအေဂျင့်ဖြစ်လာတဲ့ရက်ဆိုပြီးပြန်ဖြေပေးခဲ့ပါတယ်။ခန်းစားချက်မရှိသလိုနေတတ်တဲ့47ကိုကီရာကလူစစ်မဟုတ်ရလားဆိုပြီးတန်တရားရှိနေခဲ့ပါတယ်။47ကလူစစ်စစ်ပါဆိုပြီးတော့ခဏအနားယူချိန်မှာကီရာကရေသွားကူးနေခဲ့ပါတယ်။ကီရာပြန်လာတော့47ရဲ့တနတ်ကိုယူထားလိုက်ပါတယ်။အဲ့ချိန်မှာပဲလူစိုးတချို့ကလာတိုက်ခိုက်ကြတော့တနတ်မရှိတဲ့47ကလက်ပလာနဲ့ပြန်ချခဲ့ရပါတယ်။အကုန်လုံးမှောက်သွားတော့မှကီရာကလေရင်ကွင်းအပြစ်ဘက်မှာရှိနေတဲ့ကင်မရာကိုသတိရသွားပြီးသူတို့နောက်ကိုခရစ်ရဲ့လူတွေလိုက်လာတော့မယ့်အကြောင်းပြောပြခဲ့ပါတယ်။ကီရာနဲ့အတူတူဒေါက်တာလာဗီကိုစီကိုလာဖို့ဓာတ်လေကာစီရင်တဲ့ကလေးငယ်တယောက်စီကအောက်ဆီဂျင်ပူးလေးကို47ကကီရာရဲ့ဓာတ်နဲ့လဲခဲ့ပါတယ်။ဒီနေ့အတိုင်းမှာပဲကီရာနဲ့47ပြင်ဒေါက်တာလာဗီကိုတို့ကိုဖမ်းဖို့အတွက်ခရစ်ကလူထက်လွတ်ခဲ့ပါတယ်။တခုသောဆိုင်ကင်းထဲမှာတော့လျှို့ဝှက်စာနေထိုင်နေတဲ့ဒေါက်တာလာဗီကိုနဲ့ကီရာတို့ပြန်ဆောင်ခဲ့ပါတယ်။လာဗီကိုကကီရာကိုသူ့လိုမျိုးအန္တရာယ်များတဲ့ဘဝလေးကိုမလာစေချင်တာကြောင့်အဝေးကိုထွက်သွားခဲ့ရကြောင်းရှင်းပြခဲ့ပြီးတော့သူ့ကိုခွင့်လွှတ်ပေးဖို့တောင်းပန်ခဲ့ပါတယ်။အဲ့ချိန်မှာ47ကိုမြင်တော့လာဗီကိုကသူ့ကိုတတ်ဖို့လာတယ်လို့သာထင်နေခဲ့ပေမယ့်ကီရာက47ဟာသူတို့ကိုတတ်မှာမဟုတ်ပဲကာကွယ်ပေးမဲ့သူဖြစ်ကြောင်းရှင်းပြခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဒေါက်တာလာဗီကိုရေးထားတဲ့ပြပြေစုံတဲ့ program လူတက်ရုပ်လို့မဟုတ်ပဲကိုရိုင်းရွေးချယ်တက်စီဖို့ကိုလည်းထည့်ထားတာမို့လို့ပါ။အခုတော့47ကသူတို့ဘက်ကဖြစ်နေတဲ့အကြောင်းကိုပါရှင်းပြခဲ့ပါတယ်။အဲ့ချိန်မှာစင်ဒီကိတ်ရဲ့လူတွေကလာတိုက်ခိုက်တော့47ကကီရာနဲ့ဒေါက်တာလာဗီကိုကိုကယ်လိုက်ပါတယ်။လူစိုးတွေကထပ်ထပ်ရောက်လာတော့47ကကီရာတို့ကိုကယ်ပြီးကားနဲ့ထွက်ပြေးခဲ့ကြပါတယ်။ဂျွန်နဲ့သူ့လူတွေကလည်းရောက်လာပြီးလိုက်ဖမ်းခဲ့ပါတယ်။ဒီမှာတွေ့ရမှာကတော့ဒေါက်တာလာဗီကိုဟာတက်ရှူဖို့အောက်ဆီဂျင်ဘူးရှူနေရတာကိုပါ။47ကလည်းသူ့ရဲ့ကာမောင်စကီးနဲ့ဆိုင်ကယ်သမားတွေကိုနိမိကလာဖြစ်အောင်ပြင်ခဲ့တယ်လို့ကီရာကလည်းအာယုံတွေခံပြီးတော့လွလန်းကိုလိုက်ရှာပေးခဲ့ပါတယ်။ဂျွန်တို့ရဲ့ကားကိုမှောက်အောင်လုံနိုင်ခဲ့တယ်ဆိုပေမဲ့နောက်ကနေလိုက်ဖမ်းတဲ့သူတွေကရှိနေသေးပါ။ဂျွန်ကမြို့ထဲမှာတင်ဆောင်ခိုင်းထားတဲ့သူ့လူတွေကို47ရဲ့ကားကိုတန်ကြိုးတွေနဲ့ဖမ်းဆီးခဲ့ပါတယ်။ကားကိုတန်ကြိုးတွေနဲ့ထိန်းထားနိုင်ခဲ့ပေမဲ့47ကကားထဲကနေထွက်ပြီးကျိုးကနေတွဲလောင်းဆင်းလာတဲ့မောင်မင်းကြီးသားတွေကိုဒါလေးများပမာစေးစားဆိုပြီးတော့မှောက်ခုံတွေရောပက်လက်တွေရော69ကွက်တွေပါထုံသုံးပြီးတော့ရှင်းပြလိုက်ပါတယ်။ကံကောင်းစွာပဲလာဗီကိုကတော့ခြေထောက်မှာဒဏ်ရာရသွားခဲ့ပါတယ်။လာဗီကိုကကီရာကိုခေါ်သွားခိုင်းစီခဲ့တာမို့47ကအောက်ဆီဂျင်ပူးလေးကိုထားခဲ့ပြီးတော့ကီရာကိုခေါ်သွားရင်ထွက်ပြေးလာခဲ့ပါတယ်။ကီရာလာဗီကိုကိုသွားခဲ့ခြင်းပေမဲ့47ကမိတ်တိုင်ကီရာကိုမေးစေးပေးပြီးခေါ်သွားခဲ့ပါတယ်။အဲဒီနောက်လာဗီကိုကတော့ဖမ်းခံလိုက်ရပါပြီ။တတိယလာတဲ့ဒေါက်တာလာဗီကိုကိုကိုဂျွန်ကပါဖက်ဖြစ်တဲ့အေဂျင့်ပရိုဂရမ်ကိုဘယ်လိုလုပ်လဲပြီးတော့လာဗီကိုကဘယ်လိုပဲကြိုးစားဘယ်လိုပဲစမ်းသပ်ပါစေ47လိုမျိုးပြပြေစုံတဲ့အေဂျင့်တော့ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးလို့ဂျွန်ကပြောခဲ့ပါတယ်။ဂျွန်လဲစိတ်တွေတူသွားတော့လာဗီကိုကိုစိတ်ဆေးထိုးခိုင်းပြီးသူသိကျင်နာတွေကိုထမ်းမိခဲ့ပါတယ်။အဲ့ဒါတွေအားလုံးကိုလက်တော့ကနေကြည့်နေတဲ့သူကတော့47ပါခရစ်ကချက်ချင်းရောက်လာပြီးတော့သူနဲ့အတူပူပေါင်းမှုလာဗီကိုကိုနားချခဲ့ပါတယ်ဒါမဲ့လာဗီကိုကတော့ sorry my friend ဆိုပြီးခက်ချစ်ချေပါပဲ47ကရေဒီယိုကနေတစင်ခရစ်တိုစီကိုဆက်သွယ်လိုက်ပြီးတော့ကီရာကအေဂျင့်ပရိုဂရမ်ဖြစ်တာကြောင့်ပြည့်ပြည့်စုံတဲ့အေဂျင့်ကကီရာဆိုပြီးလှမ်းပြောခဲ့ပါတယ်အပေးယူနေတဲ့ကီရာကိုလိုချင်တယ်ဆိုရင်ဒေါက်တာလာဗီကိုကိုသူ့လက်ထက်အပ်ဖို့47ကလှမ်းညှိခဲ့ပါတယ်ဒါမဲ့ခရစ်ကလူညစ်ဆိုတော့နှစ်ခုလုံးကိုရအောင်ကြံမာတော့တယ်ဒေါက်တာလာဗီကိုကိုဖမ်းခေါ်သွားစီပြီးကီရာကိုလည်းဖမ်းဖို့ကြံမာတော့တယ်ဒါမဲ့ကီရာကရဟယင်နဲ့ခရစ်တိုရှိယာကိုဝင်တိုက်ခဲ့ပြီးတော့ခရစ်ရဲ့လူတွေကိုတကောင်ချင်းရှင်းပစ်ခဲ့ပါတယ်။ခရစ်နဲ့ဂျွန်ကလည်းလာဗီကိုကိုဖမ်းခေါ်လာတော့47ကကြိုရောက်နေပြီးဂျွန်နဲ့ပြင်းထန်တိုက်ခိုက်ခဲ့ပါတယ်။တိုင်ရင်ခိုင်ရင်နဲ့ဂျွန်ကနိုင်ရဲတခုကိုပေါက်ပစ်သွားအောင်ထိုးပြီးတော့47ကမင်းကားထက်ကျန်းတယ်လို့ထင်ရမှမယ်ဆိုပြီးအပေါက်ကနေထွက်နေတဲ့ဝါယာကြိုးတွေနဲ့ရှော့လိုက်ပေးလိုက်ပါတယ်။ကီရာလည်းရောက်လာပြီး47နဲ့နှစ်ယောက်ပေါင်းလောင်းဂျွန်အောင်ခရစ်ရဲ့လူတွေကိုအားလုံးရှင်းပစ်လိုက်ပါတယ်။ခရစ်ကတော့ဒေါက်တာလာဗီကိုနဲ့အတူတူရဟယင်နဲ့မောင်းပြေးသွားခဲ့ပါတယ်။ဒေါက်တာလာဗီကိုကအောက်ဆီဂျင်ပူးလေးကိုကန်ပြီးတော့ကီရာကိုကြည့်မင်းမေတော့မင်းအတွက်ဂုဏ်ယူနေမှာဆိုပြီးပြောခဲ့ပါတယ်ခရစ်ကတော့ဘာပြောလဲမသိပဲကီရာရဲ့အမေကိုလိုက်ရှာမယ်ဆိုပြီးပြန်ပြောချိန်မှာပဲဒေါက်တာလာဗီကိုကအောက်ဆီဂျင်ပူးရဲ့ cloak ကိုနှိပ်လိုက်တော့ဘုံကပေါက်ကွဲသွားပြီးရဲရင်တစ်စီးလုံးတစ်စားစီဖြစ်သွားပါတော့တယ်47ကဒိုင်နာစီဖုံးဆက်ပြီးတော့ပထမ target ကိုရှင်းပြသွားပြီးဖြစ်တဲ့ကြောင်းပြောချိန်မှာဒိုင်နာကဒုတိယ target ကရောဆိုပြီးပြန်မိခဲ့ပါတယ်47ကဘာမှပြန်မဖြေပဲဖုန်းကိုလွှင့်ပစ်လိုက်ပါတယ်
ဒီလာကတနက်နဲ့ချိန်ပြီးဘာကြောင့်သူ့ကိုတုံးချပြီးဒေါက်တာလာဗီကိုစီရောက်အောင်လုပ်ခဲ့လဲဆိုပြီးမေးခဲ့ပါတယ်47ကခရစ်နဲ့အေဂျင့်ပရိုဂရမ်ကိုဆုံးသက်ဖို့နဲ့ကီရာရဲ့လွတ်လပ်မှုအတွက်ဆိုပြီးပြန်ပြေးခဲ့ပါတယ်။ကီရာရဲ့အကြောင်းကိုသိနေတဲ့ခရစ်ကကီရာကိုရေဆိုးမီဆုံးလိုက်ရှာတော့မှဖြစ်တဲ့အတွက်ဖခင်ကကီရာအတွက်သူ့သက်ကိုစည်းသွားတဲ့အကြောင်းရှင်းပြခဲ့ပါတယ်။အစအုပ်ကနေပြန်ထွက်မဲ့အချိန်မှာတော့47နဲ့ပုံစံတူ48ရောက်လာပြီးပြန်လည်တိုက်ခိုက်ခဲ့ကြပါတယ်။ရုပ်ရှင်ရဲ့နောက်ဆုံးပိုင်းမှာတော့ရှော့တိုက်ခံရတဲ့ဂျွန်ဟာသတိပြောင်းသွားပြီးအမွေးတွေကုန်ဖြူပြီးမျိုးလုံးပြာရောင်တွေနဲ့တက်ပြန့်ရှင်လာတာကိုတွေ့ကြရမှာပါ။ပြီးကျင်တဲ့ message လေးကတော့ကတော့မှလည်းတင်းနေပါဆိုတာပါပဲ။အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပင်တင်ရှိပါတယ်ခင်ဗျာ။